ဘွယ်မှာကျွန်တော်ငွေမိမရှိတဲ့တဲလီဟာကျွန်တော်အိမ်မှာပန်းရောင်ရင်းနဲ့ကြောင်းတဲ့ရတဲ့သူမို့အသေးသားများကကျွန်တော်ကိုမပေါင်းပါခင်ဗျာကျောင်းကနေကပြေပြုတ်တဲ့မထားရစီဆလုံးအိမ်ငိုက်ခါကျောင်းကိုလာပန်းဒီတဲ့ဝင်သူ့ကိုလေကျွန်တော်ချန်ထားမုန်စီရန်နဲ့ဝေးဝေးမှနှစ်ယောက်ထိုင်ကသူယူလာတဲ့တမင်းညာငယ်နဲ့ပြေပြုတ်စီစံကိုလမ်းခွဲလာအချိန်တွေချအောက်တန်းစီလေးကမှမအားနိုင်ပါမထားကတော့ခွဲရကဂုံယူစရာလင်းကြတဲ့နေ့ကငါဝမ်းသာတဲ့ဟာညုံစင်တနေ့လမ်းချောက်ကကျွန်တော်အပြန်မှမထားကြောင်စင်သာကတွေ့ခြင်းလားအိမ်ပင်နာကတည်င်းသာကျွန်တော်ယူမှတည်င်းသူများလျှောက်ကြည့်ကမစင်မှမင်္ဂလာဆောင်တဲ့တည်င်းလေးတစ်ခုကမျက်စိရှည်နာမှာကျွန်တော်မွေးမိမရှိတဲ့တဲလီဟာကျွန်တော်အိမ်ပါပန်းရောင်ရင်းနဲ့ကြောင်းတဲ့ရတဲ့သူမို့အသေးသားများကကျွန်တော်ကိုမပေါင်းပါခင်ဗျာကြောင်းကနေကပဲပြုတ်တယ်မထားမျက်စိဆက်လို့အိမ်ငိုက်ခါကြောင်းကိုလာပန်းဒီတဲ့ဝင်သူ့ကိုလေကျွန်တော်ချန်ထားမုန်စီရန်နဲ့ဝေးဝေးမှနှစ်ယောက်ထိုင်ကသူယူလာတဲ့တမင်းညာငယ်နဲ့ပဲပြုတ်စီစံကိုလာအချိန်တွေကြာအောက်တန်းစီလေးငါမှမအားနိုင်ပါမထားကတော့ဘွေရကဂုံယူစရာတည်င်းကြတဲ့နေ့ကငါဝမ်းသာတဲ့ဟာရုံစင်တနေ့လမ်းလျှောက်ကကျွန်တော်အပြန်မှမထားကြောင်စင်စာကတွေ့ခြင်းလားအင်းပင်နာကတည်င်းစာကျွန်တော်ယူမှတည်င်းသူများလျှောက်ကြည့်ကဖတ်တင်မှမင်္ဂလာဆောင်တဲ့တည်င်းလေးတစ်ခုကမျက်စိရှင်နာမှာလူကုန်တန်းတွေတိုင်းဝိုင်းကြမှာနေနိုင်ကွယ်မှာကျွန်တော်မွေးမိမရှိတဲ့တဲလီဟာကျွန်တော်အိမ်ပါပန်းရောင်ရင်းနဲ့ကြောင်းတဲ့ရတဲ့သူမို့အသေးသားများကကျွန်တော်ကိုမပေါင်းပါခင်ဗျ